แมคครามเย่โควิด19นอกแท้อัปเดตตะคู่กันนี้ชูโซไล่ไปပြောမဲ့အကြောင်းအရောကျွန်တော်တို့ဒီနိုင်ငံကိုပြန်လည်ဖွင့်တဲ့အခါနဲ့ဆေးရုံတွေကိုလည်းသူရဲ့ပုံမှန်ပုံစံဒီတိုင်းပြန်အောင်ကို elective surgery တွေအဲ့လိုအရာတွေပြန်လည်လုပ်ဆောင်နိုင်အောင်ဘယ်လိုလုပ်ကြမလဲဆိုတဲ့အကြောင်းကိုပြောမှာဖြစ်ပါတယ်။ခေါင်းစဉ်ကတော့ 4 UVC light ပါ။ airborne mediated microbial disease ရဲ့ပြန့်ပွားမှုကိုထိန်းချုပ်နိုင်ဖို့ကိရိယာအသစ်တစ်ခုများဖြစ်လာမလားပေါ့နော်။ကျွန်တော်တို့ဟာ ultraviolet light စီကနေအောင်ချီရလာရဲဆိုတာတော့သိပြီးသားဖြစ်မှာပါ။ဒါပေမဲ့ကျွန်တော်တို့ဟာဒီ UV light စီမှာအမျိုးအစားအမျိုးမျိုးရှိရဲဆိုတာတော့မသိတော့သေးပါဘူး။ပြောရမယ်ဆိုလို့ရှိရင်ဒီမှာ UVA ဆိုတာရှိမယ်။နောက်ပြီးတော့ဒီဘက်မှာ UVB ဆိုတာရှိမယ်။ဒီဘက်မှာတော့ UVC ဆိုတာရှိပါတယ်။ UVC ကိုတော့တကယ်တမ်းကျွန်တော်တို့မမြင်ရပါဘူး။ဘာလို့လဲဆိုတော့ stratosphere အလွှာကိုကျော်လာပြီးရဲ့နောက်ပိုင်းမှာသူကအောက်ကိုဆင်းလာပြီးဒီအိုဆုံးအလွှာပေါ့နော်အဝါရောင်မြင်းကြောင်းလေးကိုကျော်လာပြီးရဲ့နောက်ပိုင်းမှာထပ်ပြီးတော့မဖောက်နိုင်တော့လို့ပါပဲပြောရမယ်ဆိုလို့ရှိရင်တော့ UVA နဲ့ UVB ကတော့ UVA ပမာဏများများနဲ့ UVB ပမာဏနည်းနည်းကကဘာမြေအထိကိုသူတို့ကဝင်ရောက်လာကြပါတယ်အဲ့ဒီမှာမှာအဲ UVB ကတော့ cataract တွေ skin cancer တွေနဲ့တခြားပြဿနာတော်တော်များများကိုဖြစ်စေတယ်အကြောင်းပြချက်ကတော့သူတို့ကအရေပြားအထိထိုးပေါက်နိုင်လို့ပါနောက်ပြီးတော့အရေပြား cells တွေမှာရှိတဲ့ DNA နဲ့တွားပြီးတော့နှောက်ယှက်ပြီး malignancy တွေပါဖြစ်စေလို့ပါပဲကျွန်တော်တို့ကစီရဲ့အခါမှာကားရက်ဖို့ဆိုင်းပုတ်တွေ့လို့ရက်လိုက်တယ်ဒါမှမဟုတ်မီးပွိုင်းတွေ့လို့ရက်လိုက်တဲ့အခါမှာဘေးနားကကားကတချင်းအချည်ကြီးဖွင့်နေရဆိုလို့ရှိရင်ကျွန်တော်တို့ပုံမှန်အပြင်ကြားပါတယ်အဲ့ဒါကျွန်တော်တို့ဘေးဆန်ကိုကြားတာပါဘာဖြစ်လို့လဲဆိုလို့ရှိရင်ဘေးဆန်ကကျွန်တော်တို့ကားရက်အထိကိုထိုးဝင်လာပြီးတော့ကားအထည်အထိကိုဝင်လာလို့ပါပဲဘာဖြစ်လို့လဲဆိုရင်လိုင်းလျားရှည်လို့ဖြစ်ပါတယ်လိုင်းလျားတူပြီးဆိုလို့ရှိရင်အတန်ကအမြင့်ပိုင်းရောက်ပြီးတော့ဖောက်ဝင်နိုင်တော့ပါဘူးအဲ့ဒါကဒီမှာလည်းအဲ့လိုသဘောမျိုးပါပဲUVA က UVC ထက်လိုင်းလျားပိုရှည်ပါတယ်အဲဒီကြောင့်အဲ့ဒါကြောင့်မလို့ UVA မှာတော့ energy ကပိုနေတယ်လို့ပြောရမယ် UVC ကတော့ energy အများပိုများတယ်ဒါကြောင့်မလို့သူကတော့ဖောက်မဝင်နိုင်ဘူးဒါကြောင့်မို့လိုင်းလျားတူတဲ့ကောင်တွေကပိုပြီးတော့အဲနက်နက်အထိဖောက်ဝင်နိုင်ကြပါတယ် UVB ကလည်းတနည်းအားဖြင့်ပေါ့နော်တနည်းအားဖြင့်တော့သူကဖောက်ဝင်နိုင်တယ်သူမှာ UVA ထပ်ပို့ပြီးတော့များတဲ့ energy ရှိတယ်ဒါပေမဲ့သူကအဲနက်နက်နေနေကြည့်ရောဖောက်မဝင်နိုင်ပါဘူး UVC မှာတော့ energy အနေနဲ့ပြောရရင်အများဆုံးမှာသူမှာ wavelength 207 nanometer နဲ့222 nanometer ရှိပါတယ်ကျွန်တော်တို့အလွယ်တော့222 nanometer လို့အမှတ်လိုက်ကြတာပေါ့အဲ့ဒါဆိုလို့ရှိရင်တော့မလွတ်လွဲမဲ့ထင်ပါတယ်အဲ့ဒါကျွန်တော်တို့ပြောနေတဲ့ UVC wave ပဲဖြစ်ပါတယ် UVC ကိုတော့တဘာဝအတိုင်းနေရာကနေတွေ့ဖို့ခက်ခဲပါတယ်ဒီမှာတွေ့မှာ UVA ပါ UVA ကတော့ less powerful ဖြစ်တယ် but highly penetrating responsible for the photo aging facilitating the onset of skin cancer ပါ UVB ကတော့ UVA လောက်အထိမထိုးပေါက်နိုင်ပေမဲ့သူကဆဲတဲ့အထိဝင်ပြီးတော့ cell damaging တွေဖြစ်စေရဲ့ apoptosis တွေဖြစ်စေပါတယ် UVC ကတော့ skin irradiation အတွက် no significance ပါအခုတော့ကျွန်တော်တို့ကကဘာပေါ်မှာ UVC လိုဟာမျိုးထုတ်မယ်ဆိုလို့ရှိရင်နေရာတော့ရမှာမဟုတ်ပါဘူးဘာလို့လဲဆိုတော့အိုဆုံးနေရာကိုမထိုးပေါက်နိုင်လို့ပါပဲဒါပေမဲ့ UVC ဒါအောက်ထိရောက်လာမယ်ဆိုရင်သူပါလုံးနိုင်ပါလေဘလောက်ဝေးထိုးပေါက်နိုင်ပါလေ UVC ကြောင်းထပ်ပြီးလည်လာကြအောင်သူတစ်ဖြင့် 222 nanometer wavelength မှာပေါ့ဒါကတော့ဆနာပြခဲ့နေချာက channel article အကြောင်းပါပဲသူတို့ဘာလို့ပြင်ဆင်ထားလဲဆိုတော့ဒီမှာ influencer virus ကဖြည့်ထားတဲ့အရေးလေးတစ်ခုကိုထည့်မယ်ပြီးသွားတော့ nebulizer နဲ့ဒီပိတ်ထားတဲ့အခန်းနဲ့ရအောင်လုပ်မယ်အဲ့ nebulizer ကို aerosol exposure chamber လို့ခေါ်ပါတယ်ပြီးသွားရင်အဲ့ဟာတွေကိုအဲ aerosolize လုပ်လိုက်မယ်ပေါ့နော်ဒါကတော့လွန်ခဲ့တဲ့နှစ်တုန်းကအကြောင်းဆိုတော့ coronavirus အကြောင်းတော့မသိသေးပါဘူးအဲပြီးသွားလို့ရှိရင်အဲ့ဒီထွက်လာတဲ့ aerosol တွေကိုဒီနေရာမှာ UV exposure area မှာ ultraviolet light စီနဲ့ exposure ထိစေမယ်အထူးသဖြင့်တော့222 nanometer မှာပေါ့ပြီးသွားလို့ရှိရင်ထွက်လာတဲ့ကောင်တွေကနေပြီးတော့ virus particle စီထုတ်လိုက်မယ်ပြီးသွားတော့အဲ့ဒါကိုကုနိုင်လားမကုနိုင်လားဆိုတာကိုစောင့်ကြည့်မယ်တခြားနည်းနဲ့ပြောရမယ်ဆိုလို့ရှိရင်UV exposureပေါ်ရှာပေါ့နော်ဒီ 5UV နဲ့ UV exposure ထိလိုက်မယ်ဆိုလို့ရှိရင် 222 nanometer မှာ viral particle စေကို inactivate လုပ်နိုင်လားဆိုတာကိုကြည့်မှာဖြစ်ပါတယ်ခုတွေ့နေရတော့အပြောင်လေးတွေက nuclear cell လေးတွေပါတိတိဆိုင်အောင်လေးတွေက virus တွေပါအဲခုဆိုလို့ရှိရင်ဒီမှာ infected virus တွေ ਨੇ ပြည့်နေတာကိုထင်ရှားတွေ့ရမှာဖြစ်ပါတယ်ဒါပြီးတော့ amplitude ကို 222 nanometer light ကိုပြောင်းပြီးတဲ့အခါမှာတော့ 0.8 millijoule per square centimeter ပါအဲ့မှာဆိုလို့ရှိရင်တော့infection ပမာဏနည်းသွားတာကိုတွေ့ရမှာဖြစ်ပါတယ်
ဒီမှာကတော့ 1.3 mm square centimeter ပါဒီမှာဆိုလို့ရှိရင်တော့ infection တွေပိုပိုနေလာတော့တွေ့ရမှာဖြစ်ပြီးတော့နောက်ဆုံး 2.0 mm square centimeter ရောက်တဲ့ခါမှာတော့ဆဲတလုံးမဲ့ကူးစက်ခံရတော့တွေ့မှာဖြစ်ပါတယ်ဒါကိုအဲ logarithm scale မှာကြည့်မယ်ဆိုလို့ရှိရင်တော့ amplitude dose ကပိုများလာလေးလေး virus တွေရဲ့ရှင်သန်နှုန်းက10ဆအနေပြီးတော့အစတရာအထိကိုရောကျလာတာကိုတွေ့ရမှာပါ2.0 mm square centimeter မှာဆိုလို့ရှိရင် 90% ရာဂိုင်နှုန်းအထိကိုအဲရှင်သန်မှုနှုန်းလျှော့ချတာကိုတွေ့နိုင်မှာဖြစ်ပါတယ်တရားပြောမယ်ဟုတ်ပြီဒီ UV light တွေကိုငါတို့ဆေးရုံတွေတခြားနေရာတွေမှာလည်းရှိထားပြီးသားပဲဘယ်ဟာအစ်စ်တွေဖြစ်လို့ဘာလို့ဒီလောက်ကောင်းနေရလို့ဒီဟာနဲ့ပတ်သက်ပြီးပြောနေရတာလဲဟုတ်ပြီဒီဟာနဲ့ပတ်သက်ပြီးတော့တကယ် mighty asset ကUVC light ပေါ့နော်အထူးသဖြင့် 222 nanometer dose မှာဆိုလို့ရှိရင်သူကအရေးပြားပြဿနာတွေလည်းမဖြစ်စေဘူးအတွင်းတိမ်တွေလည်းမဖြစ်စေဘူးလေဘာဖြစ်လို့လဲဆိုလို့ရှိရင်သူက cell တစ်ခုရဲ့အထူလောက်တောင်မှမထိုးဖောက်နိုင်ဘူးနောက်တစ်မျိုးပြောရမယ်ဆိုလို့ရှိရင်ဘလို့ကြိုးကြည့်စုရရလဲဆိုတော့ virus တွေကအရင်တင်းငယ်ပြီးအားကြောင့်မလို့ UV light ကအကွာအဝေးတူတူလေးထိုးပေါက်ရုံနဲ့ virus တွေကိုလုံးဝဖယ်ရှားနိုင်တယ်အဲ့ဒါအပြင်လူခဏကွာတရှိဆဲရီကိုတော့ UV light ကထိမှာမဟုတ်ဘူးပြောမယ်ဆိုရင်တော့မျက်ချီထွားရင်မျက်နှာပြင်ပေါ်မှာရှိရဲမျက်ရည်အလွာကိုတော့သူကမထိုးပေါက်နိုင်ဘူးလေဒီမှာပြောထားတာကတော့ filter excimer lamps တွေကနေ207 to 222 nanometer အလိုင်းလေးအားကြားမှာထုတ်လွှင့်ထားတယ် for UVC light စီဟာနိုးတိုက်သရဝါရဲ့အရေးပြားဥတော်မထိပဲနဲ့ drug resistant bacteria တွေကိုကောင်းကောင်း inactivate လုပ်နိုင်ပါတယ်ဆိုတာကိုပြထားတာဒီညမှာပြောချင်တာကဒါက influenza A virus ကို study လုပ်ထားတာဆိုတော့ drug resistant bacteria ပဲဖြစ်ဖြစ် regular bacteria ပဲဖြစ်ဖြစ် virus ပဲဖြစ်ဖြစ် microbes ပဲဖြစ်ဖြစ်သူကသူ့ရဲ့ organism ရဲ့ RNA ဒါမှမဟုတ်ရှင် DNA ကို severely disable လုပ်တဲ့အတွက်ကြောင့်မလို့ဘလို့ organism ဖြစ်ဖြစ်အသက်ရှင်မှာမဟုတ်ဘူးဆိုတာပါပဲဒီ approach ကတော့ biophysical principles ပေါ်မှာအခြေခံထားတာပါအလွန်သေးငယ်ကောင်နေမိုက်ခရိုမီတာလောက်ထိကိုသေးငယ်တဲ့ bacterial virus တွေကိုအဲ for UVC light ကဖြတ်တန်းသွားနိုင်တယ် inactivate လုပ်နိုင်တယ်ပြီးတော့သူ့မှာ biological materials တွေပေါ်မှာ strong absorption ရှိတဲ့အတွက်ကြောင့်မလို့ for UVC light ကလူရဲ့အရေးပြားအပြင်မှာရှိတယ်ဆဲသေးလေးရာကိုမဖောက်နိုင်ဘူးပြီးတော့အဲမျက်လုံးရဲ့အပြင်မှာရှိတဲ့မျက်ရည်အလွှာကိုတော့မဖောက်နိုင်ပါဘူးဒီ approach ကိုအသုံးချပြီးတော့ကျွန်တော်တို့ဟာလူတွေချောင်းဆိုးတယ်အသက်ရှူရယ်ဆိုလို့ရှိရင်ထွက်လာတဲ့ aerosol တွေရဲ့အရွယ်စားနဲ့တူတဲ့ aerosol droplets တွေဖြစ်အောင်ဖန်တီးပြီးတော့ influenza A virus ကို inactivate လုပ်ပြထားပါတယ်။အခြားနေရာတွေမှာလည်းဒီရလက်ကိုအတိပြုပြီးဆိုလို့ရှိရင် overhead low level for UVC light တွေကိုအများပြည်သူပိုင်နေရာတွေမှာအသုံးပြုတာဟာ influenza တွေ TB တွေလိုမျိုးလေးမတစ်ဆင့်ပြန့်ပွားတဲ့ရောဂါတွေပြန့်နှံ့မှုကိုထိန်းချုပ်ခြင်းအတွက်စိတ်ချပြီးအကျိုးရှိတဲ့နည်းလမ်းဖြစ်တယ်လို့ကိုယ်စားပြုနိုင်မှာဖြစ်ပါတယ်။တကယ်တော့ airborne disinfection ကို UV light အသုံးပြုနိုင်တဲ့အလားအလာဟာအသင့်မဟုတ်ပါဘူး။လွန်ခဲ့တဲ့နှစ်ပေါင်း80လောက်ကတည်းကပထမဆုံးပြသခဲ့ပြီးဖြစ်ပါတယ်။ထပ်တလို့အသုံးပြုထားရတော့ဒီ UV နဲ့ germs တွေကိုပိုတက်တဲ့နေရာမှာအရင်တော့က conventional germicide တဲ့ UVC light တွေကိုအခန်းရဲ့အပေါ်ပိုင်းမှာအသုံးပြုတယ်။အခန်းလို့ဖြစ်မနေဘူးဆိုလို့ရှိရင် UV light direct ထိတွေ့ခြင်းကနေကာကွယ်အောင်တောင်ချိုးလွင်ပေါက်တွေလည်းပါတာပေါ့။အဲ့ဒီလိုလုပ်ထားခြင်းအပြင်ဒီ UVGI တက်ဆင်ထားတဲ့နေရာကနေထွက်တဲ့95ရာခိုင်နှုန်းထွက်ပေါ်များတဲ့ UV rays တွေကိုပိတ်မိထားသလိုဖြစ်ပြီးအကျိုးသားမှုရောနယ်သာသာသလိုဖြစ်ပေါ်စေပါတယ်။ရှင်းပြောမယ်ဆိုလို့ရှိရင် low level far UVC light တက်ဆင်မှုတွေအသုံးပြုတာဟာလူတွေနဲ့ထိတွေ့တဲ့အခါမှာလည်းစိတ်ချရတယ်။ convention နဲ့ရှေးတုန်းက UVGI lamp တွေလိုမျိုးလည်းလူတွေရဲ့ကျန်းမာရေးအတွက်ပိုနေကြမလို့ပဲ microbes တွေကိုပိုတက်တဲ့နေရာမှာလည်းထိတာရဲ့အကျိုးတွေကိုပိနိုင်ပါတယ်။ဒီနေရာမှာအဓိကသောချက်ကတော့ far UVC light ကိုအသုံးပြုခြင်းအပြင် higher energy ပိုများတယ် virus ကိုတတ်နိုင်တယ်ပြီးတော့လူတွေရဲ့အရေးပြားကိုတော့မထိဘူးဒါဆိုရင်ကျွန်တော်တို့ဘာလို့အခုဒီမသုံးသေးရလဲဒါကတော့ Pittsburgh Post Gazette ကနောက်ထပ် article တစ်ခုပါဒီမှာပြောထားတာကတော့ overhead for UVC light စီဟာလူစုဝေးနေတဲ့အခန်းတွင်ဘယ်နေရာမှာမဆိုအသုံးပြုနိုင်ပါတယ်ဆေးရုံဆရာဝန်ခန်းကျောင်းလေးစိတ်လေးရင်ယထာဘတ်စကားနဲ့အခြားအများပြည်သူပိုင်နေရာတွေမှာကောအသုံးပြုနိုင်တယ်ကိုရိုနာဗိုင်းရပ်စ်ပြန့်နှံ့မှုကိုတော့ပိတ်ပင်တဲ့နေရာမှာသူကကူညီပေးနိုင်ပါသေးတယ်ဒါကတော့2018တုန်းကလုပ်ထားတဲ့ study ဖြစ်ပါတယ်။ဒီမှာဆိုလို့ရှိရင်တော့ for UVC light protection ကိုထုတ်လုပ်တဲ့ညမှာဒါစီနှစ်ခုရှိနေတဲ့အကြောင်းကို Mr. Brenner ကပြောထားပါတယ်။အဲဒီနှစ်ခုကတော့ high capacity protection ရဖို့နဲ့ FDA approval ရဖို့ဖြစ်ပါတယ်။လွန်ခဲ့တဲ့ရက်တွေတုန်းကတော့နှစ်ခုလုံးအတွက်ခန့်မှန်းထား6လလောက်ဖြစ်မယ်လို့ခန့်မှန်းထားပါတယ်။ဒါပေမဲ့အခုတော့8ထပ်ပိုများလို့ကျွန်တော်စူးစမ်းနေပါတယ်။
ตรงนี้เราก็รู้ FDA ก็จะพิจารณาคู่ทุกอย่างทั้งไว้เอริก้าเราก็รู้โคโรนาไวรัสแพนเดมิกที่นี่เฉยเนี่ยประมาณ FDA ที่มาพูดอะไรไม่อาเกย์ที่มาที่พูดถ้าเป็นกระยายพิเศษชูฟิลัมเซโกเซียวเนตชาปิดูจะมาในสายเนี่ยไงมาต้องพูดว่าจะพิจารณาดีเฉพาะคุณพูดกันจะยังไงอ่ะจะโน้ตไหนกันกูตัวตู้เปลี่ยนเลยทุกราวไหนปุ๊บเราพิจารณาแทบเป็นไม่ได้มาเพียบเสียบุกีสิทัดมาโดนหลานไหนเอาตีชาแล้วไหนเมะนี่แหละเย่จะใจระบายพี่ในไหนในรถเทมาร์เลยชื่อจะมาเลย